မကွေးတိုင်းအောင်လံမြို့မှာအရှိုချင်းဥပဒေတရက်အတီးပြုပြဋ္ဌာန်းနိုင်ဖို့နဲ့အရှိုချင်းစာပေနဲ့ယဉ်ကျေးမှုကော်မတီဖွဲ့စည်းခြင်းဆိုင်ရာဆွေးနွေးပွဲကျင်းပခဲ့ပါတယ်။ခွန်ဘတာကဒီသတင်းကိုတင်ဆက်ပေးထားပါတယ်ရှင်။ဆွေးနွေးပွဲကိုအောင်လံမြို့ထွေအုပ်ခန်းမမှာစက်တင်ဘာလ30ရက်နေ့ကကျင်းပခဲ့တာပါ။အရှိုချင်းစာပေနဲ့ယဉ်ကျေးမှုကော်မတီဖွဲ့စည်းပြီးရင်တော့ပြောက်ကွယ်နေတဲ့အရှိုချင်းရိုးရာဒလေဥပဒေတွေကိုပြန်လည်ဖော်ထုတ်ဖို့ဆက်လက်ဆောင်ရွက်သွားမယ်လို့ပြောပါတယ်။ကျွန်တော်တို့ပြည်တော်စုတိုင်းရင်းသားပြည်တော်စုတိုင်းရင်းသားဝန်ကြီးကနေပြီးတော့ကျွန်တော်တို့ကိုတိုင်းရင်းသားတိုင်းရဲ့အခွင့်အရေးများရရှိရန်ကျွန်တော်တို့မှာရှိတဲ့ဓလေ့ထုံးစံတွေကိုဖော်ထုတ်ပါဒီဓလေ့ထုံးစံတွေကဥပမာအချက်ကျွန်တော်တို့အရှုံးမှာဆိုရင်တရားနဲ့28ချက်ရှိပါတယ်အခန်းကြီးက8ခန်းရှိပါတယ်ဒီဥပဒေဓလေ့ထုံးစံတွေရှိတော့ညာလေလက်ရှိမှာတော့ဘလောက်ကျင့်သုံးသေးလဲဆိုတာဖော်ထုတ်ဖို့ဒီနေ့ဒီခန်းနာကိုပြုလုပ်ရခြင်းဖြစ်ပါတယ်ပြောက်ွယ်လူနေပါဖြစ်နေတဲ့အရှုချင်းစက္ကလုံ600ကိုလည်းချင်းဘာသာမြန်မာဘာသာနဲ့အင်္ဂလိပ်ဘာသာတွေကိုအင်တာနက်တွေမှာဝင်ရောက်ကြည့်ရှုနိုင်အောင်လည်းစီစဉ်ပေးထားတဲ့အကြောင်းလည်းဆိုပါတယ်မကွေးတိုင်းအတွင်းမှာကော်မတီတွေဖွဲ့စည်းပြီးကျင့်သုံးဆဲအချို့ရှင်ဒလိထုံတန်းတွေကိုသဘောတူတည်ပြုရယူပြီးလို့ရှိရင်ပြည်ထောင်စုတိုင်းရင်းသားရေးရဝန်ကြီးကိုပေးပို့ပြီးအရှုချင်းဥပဒေတရားပြဋ္ဌာန်းသွားမှာဖြစ်ပါတယ်တို့ရနေလို့အဲ့လိုသဘောတူညီမှုရပြီးလို့ရှိရင်ဒီဟာကိုကျွန်တော်တို့ကခုနကကျွန်တော်တိုင်းသားပြည်တော်စုဝန်ကြီးဌာနကဝန်ထမ်းပေါ်ရုံးမဆက်လေးကိုပို့မှာဖြစ်ပါတယ်အဲ့လိုပို့ပြီးတဲ့အခါမှာကျွန်တော်တို့ဒီတိုင်းသားကျွန်တော်ချင်းတိုင်းသားအရှုံးချင်းတွေရဲ့လေထုံးနဲ့ဆက်လာတယ်လို့ရှိတယ်ဒီလိုရှိတဲ့အခါကျတော့ဒီကြတဲ့ဗမာရီယာရဲ့ဒါချင်းတိုင်းသားတွေမှာဒီဥပဒေရှိတယ်ဒါတော့လို့ချင်းဒီလိုရတဲ့ရဲ့ဒီလိုကုန်းကဥလေဖြစ်တယ်ဒါကြောင့်မို့ဒါတွေကိုတို့ဗမာရီယာလေးရှော့ပေးရမယ်ဆိုတော့ဘောလုံးလေနိုင်တော့လာတော့တို့တို့ကလောမှာဖြစ်တယ်မကွေးတိုင်းအတွင်းမှာအရှုချင်းတိုင်းရင်သားတေ10မြို့နယ်မှာရှိပြီးတောင်တွင်းကြီးအထက်မင်းလာတရက်မြို့တွေမှာအရှုချင်းစာပေနဲ့ယဉ်ကျေးမှုကော်မတီတည်တည်ဖွဲ့စည်းပြီးလည်းဖြစ်ပါတယ်အခုအောင်လံမြို့မှာတော့ကြေးရွာ38ရွာမှာရှိတဲ့အရှုချင်းကိုယ်စားလှယ်တွေနဲ့အရှုချင်းဒလိထုံတန်းတွေကိုလက်ရှိလိုက်နာကျင့်သုံးတာတွေရှိမှရှိစစ်တမ်းကောက်ယူတည်ပြုတ်ခဲ့ပြီလည်းဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။